အခုရေဆုံးကမ္ဘာနိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ကမ္ဘာပေါ်မှာစစ်ပွဲကြီးတွေကြုံနေရတဲ့အချိန်စစ်ပွဲရေးအပြိုင်မှုတွေပြင်းထန်နေတဲ့အချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒကအထူးကိုအရေးကြီးတာပါ။အခုဒီရက်ပိုင်းမှာထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။အော်တိုဘာ 9 ရက်ဟာမတ်စ်အဖွဲ့တိုက်ခိုက်မှုမှာအစ္စရေးနိုင်ငံသားထောက်200လောက်သေဆုံးခဲ့ပါတယ်။လူနေရာ50တယောက်ကိုအကြမ်းဖက်သမားတွေကပြန်ပြီးဆွဲသွားခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုကစခဲ့တဲ့စစ်ပွဲဟာ ဒီကနေ့အထိဆက်ပြီးပြန့်နှံ့နေပါတယ်စစ်ပွဲတွေအတွင်းသေဆုံးခဲ့ရတဲ့အရဲသားတွေထဲမှာတရင်းတောက်တွေဒါဇင်နဲ့ချီပါဝင်ပါတယ်စီပီဂျေတရင်းတောက်များကာကွယ်ရေးအဖွဲ့ရဲ့အဆိုအရပြီးခဲ့တဲ့အော်တိုဘာလ၁ရက်နေ့အထိသေဆုံးသူ136ယောက်ကပါလက်စတိုင်းတွေဖြစ်ပါတယ်အစ္စရေးနိုင်ငံသား၂ယောက်ပါဝင်ပြီးလက်ဗနွန်နိုင်ငံက There is also are very great challenges in terms of access to the story for journalists. အဖြစ်ပြက်အကြောင်းအရာတွေလက်လန်းမိမိတင်ပြဖို့သတင်းထောက်တွေအတွက်အကြီးအကျယ်အခက်အခဲတွေရင်ဆိုင်ရပါတယ်။ကျွန်တော်အတွေ့အကြုံအရကျွန်တော်သတင်းထောက်လုပ်ခဲ့တဲ့တခြားလုံးမှာကွဲလွဲချက်တွေအများဆုံးနှစ်ဖက်တွေ့ရဖြစ်ရတာတွေတွေ့ခဲ့ရတာပါ။ဒါရိုက်ဟာဂျက်ဟာမွန်ဒိုဝစ်သတင်းဌာနရဲ့ဂါဇာဒေသဆိုင်ရာသတင်းထောက်ဖြစ်ပါတယ်။ပါလက်စတိုင်းနယ်မြေအစ္စရေးနဲ့အမေရိကန်မူဝ
ားဆိုပြီးတချို့ကဝေဖန်ပါတယ် And every time I was walking under the Israeli drones and Israel ဘက်ကပြစ်ခတ်နေတဲ့ drone တွေစစ်လေယာဉ်တွေအောက်မှာလမ်းလျှောက်သွားတိုင်းစက္ကန့်တိုင်းမှာကျွန်တော်ဘုံးတံထိသွားနိုင်တဲ့ဆိုတာသိပါတယ်ကျွန်တော်ပတ်ပတ်လည်မှာဘုံးတွေကျနေပါတယ်သတင်းတောက်တွေကိုသူတို့ပြစ်မှတ်ထားတိုက်ခိုက်နေတယ်ဆိုတာကျွန်တော်သိပါတယ်ဂါဇာကသတင်းတွေအပြင်ကိုရောက်သွားတာသူတို့မလိုလားပါဘူး Israel အစိုးရကတော့သတင်းတောက်တွေကိုပြစ်မှတ်ထားတိုက်ခိုက်တာမဟုတ်ဘူးလို့အကြိမ်တော်တော်များများညင်းဆိုထားပါတယ် CPJ နဲ့တခြားသတင်းတောက်အခွင့်အရေးကာကွယ်ရေးအဖွဲ့တွေကတော့သတင်းသမားတွေတိုက်ဆုံခဲ့တဲ့ကိစ္စ Israel ကာကွယ်ရေးစစ်တပ်ကိုအရေးယူရမယ်လို့ပြောနေပါတယ်တိုက်ဆုံခဲ့သူအားလုံးနီးပါးဟာပါလက်စတိုင်းလူမျိုးသတင်းသမားတွေဖြစ်တယ်လို့ CPJ အဖွဲ့ကပြောပါတယ်။ They're also the only people နိုင်ငံသားကသတင်းတောက်တွေကိုဂါဇာကိုဝင်ခွင့်မပေးတဲ့အတွက်သူတို့ပဲအဲ့ဒီမှာဖြစ်ပျက်နေတာတွေကိုပို့နိုင်ကြပါတယ်။ဒါကြောင့်စစ်ရဲ့ရိုက်ခတ်မှုသတင်းတွေနဲ့ပတ်သက်လို့ပေးပို့နိုင်အောင်အပြည့်အဝတာဝန်ယူတဲ့သူတွေဖြစ်ပါတယ်။တစ်ချိန်တည်းမှာပဲသတင်းတောက်တွေရင်ဆိုင်နေရတဲ့ NDA ဟာထိခိုက်သေးဆုံးတာတွေတသက်မဟုတ်ဘူးလို့လည်း AP သတင်းဌာနက John Danizuski ကပြောပါတယ်။ Some of the dangers တချို့အန်ဒီယားကရုပ်ပိုင်းဆိုင်ရာအန်ဒီယားပေးတာမျိုးတွေမဟုတ်ပါဘူး။အွန်လိုင်းကနေသတင်းတောက်တွေကိုစိုက်ဘာနီးနဲ့နှောက်ယှက်တာချိန်ချောက်တာတွေလုပ်ပါတယ်။သတင်းတောက်တွေကိုတိုက်ခိုက်မှုတွေအပေါ်ကုလသမဂ္ဂကရှုံချပြစ်တင်ပါတယ်။သတင်းသမားတွေအဖြစ်ရှင်းရှင်းလင်းလင်းပြသထားပေမဲ့သတင်းပေးပို့တာကိုနှောက်ယှက်ဖို့တမင်ရည်ရွယ်ချက်နဲ့တိုက်ခိုက်တဲ့လုံဆောင်တာမျိုးတွေလည်းတွေ့ရတယ်လို့ပြောပါတယ်။ Israel ကာကွယ်ရေးတပ်ဖွဲ့ကတော့သတင်းတောက်တွေကိုတမင်ရည်ရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်တာတွေမလုပ်ဘူးလို့ကုလသမဂ္ဂရဲ့အစည်းအခမ်းစာကိုတုံ့ပြန်ပါတယ်။မော်တီဝစ်သတင်းဌာနကသတင်းတောက်ဟာဂျီဂျက်ကတော့ပြီးခဲ့တဲ့နှစ်အောက်တိုဘာလ9ရက်နောက်ပိုင်းသူရေးသားခဲ့တဲ့သတင်းတွေအားလုံးကိုအမှတ်ရနေတယ်လို့ပြောပါတယ်။တချို့သတင်းတွေရေးဖို့အကြီးအကျယ်တုံ့လုံစိတ်ပြတ်မိခဲ့တယ်လို့လည်းပြောပါတယ်။ဒါပေမဲ့သူ့အလုပ်ကဖြစ်ပျက်နေတာတွေကိုအမှန်အတိုင်းဆက်ပြီးသတင်းပို့နိုင်ဖို့ပဲဖြစ်တယ်လို့ပြောဆိုသွားပါတယ်ခင်ဗျာ။